တာရတဲ့နေ့တိဖြစ်ကြပါစေလို့အားလုံးကိုຫນွေဦးမေ channel ကနေမှတဖန်ပြန်လည်ပြီးအားလုံးကိုကြိုဆိုပါတယ်ဒီနေ့ကတော့ကျမတို့ပြောဆရာတို့အများကြီးရှိတယ်အဲ့ထဲမှာမှဒီနေ့ပထမသတင်းနဲ့အနေနဲ့ကတော့ကျတို့ကချင်ပြည်နယ်သတင်းနဲ့အရင်စရအောင်ဆိုတော့ကျတို့ကချင်ပြည်နယ်ရဲ့သတင်းထဲမှာကောင်းတဲ့အရာရှိတယ်လို့မကောင်းတဲ့အရာလည်းရှိတယ်ဆိုတော့ကောင်းတဲ့သတင်းနဲ့အရင်စရအောင်နော်ဒီစက်တင်ဘာ18ရက်နေ့မှာကျတော့စစ်ခွေးတီရဲ့တင်ဘောကရွှေကိုကနဲ့ဘုံဘုံကိုသွားมาဖြစ်တယ်အဲ့စစ်တင်ဘောထဲမှာဘာပါလဲဆိုလို့ရှင်စစ်ခွေးတီရဲ့ရိတ်ခါတွေတနတ်တွေခဲရန်လက်နဲ့တွေအပြည့်အစုံပါတဲ့တင်ဘောကြီး6စီးဖြစ်တယ်ပြလို့ရှင်တန်ခွန်တင်ဘောနစီပါတယ်တန်ခွန်တင်ဘောဆိုတာကတော့လုံခြုံရေးယူထားပေးတဲ့တင်ဘောပေါ့နော်တန်ခွန်တင်ဘောကအရှိမသစည်းနောက်မှာသစည်းလိုက်တာဖြစ်တယ်ဆိုတော့တန်ခွန်တင်ဘောနဲ့ပေါင်းလို့ရှင်အားလုံးစုစုပေါင်းက8စီးဒီရွှေကိုကနဲ့ဘုံမောကိုစက်တင်ဘာလ18ရက်နေ့မနက်8နာရီမှာထွက်မှာဖြစ်တယ်ဆိုတော့ဒီ8နာရီမှာမထွက်ခင်မှာလေရင်နဲ့သူတို့ဒီလုံခြုံရေးယူထားတာဖြစ်တယ်ဒီ challenge ကနေလည်းပဲစစ်ခွေးအကောင်50ကလုံးချုပ်ရေးယူထားပြီးသားဖြစ်တယ်ကျတို့ကချင်နေဆိုတာကတော့မှကြီးလာတာဖြစ်တယ်ဒါကြောင့်တောင်ကျိုးတောင်ကြားတောကျိုးတောင်ကြားဆိုတာကကျမတို့အတွက်ရင်းနှီးနေပြီးသားဖြစ်တယ်လေရင်နဲ့တို့လုံးချုပ်ရေးလာတယ်ကျတို့ KIAD နဲ့ပူပေါင်းတတ်တယ်ကိုတို့မမြင်ဘူးနော်တော်ချက်တော်ချက်ဒီညမှာပဲတော်တာမဟုတ်ဘူးနော်ပြစ်ခတ်ထဲမှာလည်းဘလောက်တော်တယ်လဲနားထောင်ကြည့်မယ်နော်ဆိုတော့အခုတို့တို့ကရွှေကိုကနဲ့ထွက်လာတယ်ရွှေကိုကနဲ့ထွက်ထွက်ချင်းပဲတော်လိုက်ရဲတွေကရှေ့မှာရှိတဲ့လုံချုံရေးရေးယူထားတဲ့တင်ဘောနဲ့အနောက်မှာလုံချုံရေးယူထားတဲ့တင်ဘောနှစ်စီးကိုပြစ်ချက်လိုက်ပြီ။နော်အဲ18ရက်နဲ့မှာပဲ။ဆိုတော့သူတို့ကလုံချုံရေးမရှိတော့သူတို့အရွှေကိုကိုပြန်ချင်တယ်။ရွှေကိုကိုပြန်ခောက်လာတဲ့အခါမှာကျတော့ကျတို့ KIA နဲ့ပူပေါင်းတပ်တွေကလုံးဝရွှေကိုမှာနားခွင့်ကန်းကပ်ခွင့်ကိုလုံးဝခွင့်မပေးဘူး။သူတို့ဆက်ပြက်တာ။ဆိုတော့သူတို့ကရေထဲမှာတဝဲလေလေဖြစ်တဲ့အခါမှာတည့်ရဲ့အတိုင်းပဲလေအထက်မင်းရတဲ့ဟေးတတသူတို့ဆက်ပြီးမှသူတို့ဘုံဘောကိုတက်တဲ့ခါမှာအခုကလုံချုံရင်တင်ဘောမပါတော့ဘူးနော်ခဏတော့လုံချုံရင်တင်ဘောနဲ့ပါရင်၈စီဒါမဲ့၂စီကတော့ပြတ်သွားပြီဆိုတော့၆စီတက်သွားလိုက်တယ်ဒုတိယမြစ်ကျင်းရောက်တဲ့ခါမှာတော်လာရဲတွေကလက်နဲ့ကြီးနဲ့ပြစ်လိုက်တယ်ဒါကြောင့်မို့အဲ့မှာပဲလက်နဲ့ကြီးထိလို့နောက်တင်ဘော၂စီလက်ဒါကတော့လက်နဲ့ပါတဲ့တင်ဘောလက်နဲ့ပါတဲ့တင်ဘော၂စီကအဲ့မှာပဲလက်နဲ့ကြီးတီပြီးမှမိလောင်ပြီးရေထဲမြုပ်သွားတာဖြစ်တယ်။အဲ့မှာပဲသူတို့ကတက်ဆိုတော့လည်းတက်သွားကြတာပေါ့နော်။ဆိုတော့အဲ့ထဲမှာမြက်လေးရွာဆိုတဲ့ရွာကိုပြန်ရောက်တဲ့အခါမှာကျတော့တဖန်ပြန်လဲပြီးမှတော်လရဲတပ်ဖွဲ့ကနေမှလက်နဲ့ကြီးနဲ့ပြန်ပစ်လိုက်တဲ့အခါမှာနစီထပ်ပြီးမှမိလောင်သွားတယ်။ဆိုတော့မိလောင်သွားတဲ့အခါမှာကျတော့နစီပဲကျန်တော့တယ်။ဆိုတော့ပြည်ရင်ပြည်ရင်နဲ့ပဲစစ်ခွေးတင်ဖို့နစီရတော့ဗမောကိုရောက်သွားတာဆိုတာသိရတယ်။ခဏတော့ကပြစ်ပြစ်မှမြည်လောင်သွားတဲ့ထဲမှာစစ်ခွေးတွေအများကြီးတည်သွားတယ်တချို့ကျတော့ရေထဲခုန်ချပြီးမှထွက်ပြေးသွားတယ်ဆိုတာလည်းရှိတယ်ကြွအများရန်ပြောနေကြကျွန်တော်တို့ကချင်ပြည်နယ်မှာဝန်ပေါက်ပဲရှိရထွက်ပေါက်မှုရှိဘူးเนาะဟိုလိုမျိုးထောင်ကျောက်လိုပဲအားကြောင့်မို့ထွက်ပြေးသွားတဲ့ခွေးတွေလည်းလွတ်တော်လွတ်မှာမဟုတ်တော့ဘူးလေတည်ရနော်ကချင်ပြည်နယ်ရောက်ပြီဆိုတော့ပြန်လမ်းမရှိပြန်လမ်းမရှိပြည်နယ်လို့ခေါ်တဲ့ကချင်ပြည်နယ်ကိုเนาะစစ်ခွေးတွေအတွက်ဒါကတော့ကျတော့ကချင်ပြည်နယ်ရဲ့အောင်ပွဲတည်းဒါပေမဲ့အောင်ပွဲလဲဟုတ်တယ်လို့ဒါပေမဲ့ကျမတို့တို့နည်းနည်းလေးဒုက္ခဖြစ်နေတဲ့တိုက်ပွဲကျတော့ဆိုင်းတောင်တိုက်ပွဲဒီဥစ္စာကကျမကဘာကြောင့်မို့တည်းကောင်းမဟုတ်ဘူးလို့ပြောတယ်လေဆိုလို့ရှိရင်ကျတော့တော်လာရဲတွေတဲလို့မဟုတ်ဘူးနော်ပြီးသူတွေအထက်အခက်ရမ်းများသွားတယ်ပြီးသူတွေအယောက်30ကျော်သွားပြီးတဲဆုံးသွားတာထိခိုက်သွားတာလေဒီခွေးတွေကမစင်စားခြင်းတဲ့အချိန်မျိုးဆိုလို့ရှိရင်သူတို့ကအယူလိုပဲလိုက်ပစ်တာဒါကြောင့်မို့ကျတို့တော်လာရဲကိုထိခိုက်လို့ဒရင်းဆိုးလို့ပြောတာမဟုတ်ဘဲနဲ့ပြည်သူတွေထိခိုက်နစ်နာပြီးပြည်သူတွေရဲ့နေအိမ်တွေဆုံးရှုံးရတဲ့အတွက်ကြောင့်ဒရင်းဆိုးထဲမှာထည့်ထားတာဖြစ်တယ်ဒီနေ့ကျမတို့တော်လာရဲတွေသူတို့ကိုချထားတာအများကြီးတည်သွားတယ်အရဲအတွက်အတိအကျကတော့ကျတို့မသိဘူးဒါကြောင့်မို့ပဲနေကမြန်မာပြည်တပြည်လုံးထဲမှာစစ်ခွေးအကောင်59កောင်ទេទွားတယ်ဒါကတော့စည်ရင်ရရှိထားတာပေါ့เนาะစည်ရင်မရတဲ့ဥမာဆိုင်းတောင်လူမျိုးဆိုလို့ရှိရင်အများကြီးဖြစ်နိုင်တယ်ဒါပေမဲ့စည်ရင်ရတဲ့ခဲမှာတော့59កောင်ទេទွားပြီเนาะဆိုတော့အခုကျမတို့ဒုတိယသဘုတ်အနေနဲ့က RCSS 3နဲ့ပတ်သက်ပြီးမှဘာမှမပြောခင်မှာကျတော့ဗီဒီယိုရနားထောင်ကြည့်မယ်เนาะ
မနေ့ကနေ့ခင်းပါခင်ဗျာတို့ဒီတော့နောက်ဆက်ကဆက်နေတော့ဘီလူးစစ်ပေါင်းပြီးတော့မှအင်အားတရာကျော်လောက်ရှိရဲတို့ကကျွန်တော်ရှိတဲ့နေရာကိုတို့ထုတ်စစ်စင်တာပဲခင်ဗျာအဲ့ဒါနဲ့တိုက်ပွဲဖြစ်တာခင်ဗျာမနေ့ကတိုက်ပွဲကလေဘလောက်လောက်ကြာပြီးတော့ဘလောက်လောက်ပြီးွားလဲပေါ့နော်ခမန်းတော့တနအိုင်ဝင်းကျင်တော့ပဲကြာတယ်ခင်ဗျာတို့ပြန်ဆုတ်သွားတယ်ခင်ဗျာကျွန်တော်ဖက်ကလည်းအင်အားထပ်ဖြည့်ထားတယ်ခင်ဗျာအဲ့တိုက်ပွဲမှာလေစစ်တပ်ဘက်ကအလောင်းနေနဲ့လက်နက်တွေရမိတယ်လို့ကျွန်တော်တို့ကြားလို့လေအဲ့ဒါဟုတ်လားပေါ့နော်ဘုံဘူးခင်ဗျာဟုတ်ကဲ့လက်နက်တွေတော့တချို့တော့တင်းစီးမိတယ်ခင်ဗျာဒါမဲ့တို့ဒီဆုံးစီးရင်တော့တော့ဒီတန်ရရစီးရင်တော့မတည်ဘူးလေတော့တို့ပြန်ဆုတ်သွားဆိုတော့ကျွန်တော်လည်းနေမြေရှင်းလင်းဖို့ချိန်မရသေးတာနဲ့ကျွန်တော်လည်းမလုပ်နိုင်သေးဘူးခင်ဗျအခုကစီးရဲတင်းမှနေဆိုတော့အရင်ကရောအဲ့လိုတိုက်ပွဲတွေဖြစ်လေဖြစ်တာရှိလားခင်ဗျလူငယ်တဲ့အချိန်တော့လည်းဖြစ်ဖူးတော့ဘောတော့ဒါပေမဲ့ကျွန်တော်နောက်ပိုင်းကျတော့ကျွန်တော်တေထိုင်တဲ့တက်တွေတိတ်မထားပဲနဲ့ကျွန်တော်ပျောက်ကြစနစ်နဲ့ရွှေပြောင်းလှုပ်ရှားနေဆိုတော့တိုက်ပွဲမဖြစ်အောင်ကျွန်တော်ထိန်းသိမ်းထားတော့ဘောတော့မဖြစ်တာတော့ကြာပြီဗောဘမူးလို့နဲ့ဒီစစ်ကောင်စီကြားထဲမှာကျတော့ဒီ 7EO Alliance ကနေပြီးတော့ဒီဆွေးနွေးညှိနှိုင်းတဲ့လမ်းကြောင်းတွေလည်းရှိတယ်ဗောလေဆိုတော့အခုလိုတိုက်ပွဲဖြစ်တာကြတော့ဟိုဘာကြောင့်လို့များတုံးတက်လို့ရမယ်ပေါ့နော်ဟုတ်တို့ရည်ချက်ကျွန်တော်တော့မသိဘူးခင်ဗျာကျွန်တော်ရှင်းရှင်းလင်းလင်းတွေ့ရတာကကြတော့ရည်ချက်ရှိနေကျွန်တော်ရှိတဲ့ຢာကိုကျွန်တော်ဖုတ်ဆစ်စင်လာတော့တွေ့ရတယ်လေနော်တိုက်ပွဲကပုံမကျဲပြန်လာနိုင်လားခင်ဗျာဒီစစ်တပ်ကတကယ်လို့စစ်ကြောင်းထိုးလာမယ်ဆိုရင်တာဆက်ကဆက်ကျွန်တော်ရှိတဲ့စီကိုတို့ထိုးဆစ်စင်လာလေဆိုတော့တို့အပေါ်မှာပဲမူတည်ရလေတို့ကဟိုတိုက်ပွဲကျဲပြန်ချင်လို့ရှိရင်တော့တို့ထိုးဆစ်စင်လာလို့ရှိရင်တော့ထပ်ဖြစ်မှာပဲလေဒါတေချာလာပဲလေကျွန်တော်ကပျောက်ကြားတဲ့နေရာတိုင်းမှာကျွန်တော်လှုပ်ရှားနေရဆိုတော့ပါလာတဲ့လမ်းကြောင်းမှာစီးတွေ့မှာပဲလေလုံခဲ့တယ်နေရ3ရက်3ကထင်တယ်ကျွန်မအတိကြတော့သတိမရတော့ဘူးအဲ့မှာဒီဘောမကျော်မျိုးမင်းက RCSS တွေလည်းပဲပက်ဆန်နေစုပြီးမှသူတို့ကဒီရေဘဲတွေကိုကူညီမယ်ဆိုပြီးမှခဏခဏပြောတယ်နော်ဆိုတော့ဒီ RCSS တွေဆိုလို့ရှိရင်တကယ်ဆိုလို့ရှိရင်ဒီစစ်ခွေးတွေနဲ့သူတို့ကနားလည်မှုယူထားတဲ့လူတွေဖြစ်တယ်နော်ဒါပေမဲ့လည်းပဲအခုဒီတရင်မှာကြွားတော့ကြားရတဲ့အတိုင်းပဲအရင်တုန်းကသူတို့စီမှာတိုက်ပွဲတော့ဖြစ်တယ်ဒါပေမဲ့လည်းပဲမဖြစ်တာကြားပြီဒီခွေးယူတွေကတည်တယ်မလားသူတို့ကသူတို့ယူချင်တဲ့အချိန်မှာယူသွားတဲ့အခါမှာသူတို့ဒါမျိုးပဲအခုသူတို့ကိုလည်းသူတို့အရင်လာစနော်ဒီ hacking သဘောတူညီချက်ယူထားပြီးတဲ့အချိန်မှာ TNLD ကိုသူတို့အရင်လာစတယ်သူတို့ချတယ်ကိုကနေနားနေတယ်ကိုကကိုပြန်ချတယ်အဲ့လိုမျိုးပဲအခုဒီ RCSS တွေလည်းသူတို့ကစခန်းနေနဲ့မရှိဘူးသူတို့ကပျောက်ကြအနေနဲ့ဖြန့်ထားတာဖြစ်တယ်ဒါပေမဲ့သူတို့ဒီစစ်ခွေးတွေကိုဘာမှမလုပ်ဘူးဒါကိုအခုသူတို့ပြန်လာချတယ်နော်သူတို့ကသူများငြိမ်တာလဲသူတို့မမြင်ချင်ဘူးပြောလို့ကတာလေငြိမ်ချမ်းရေးငြိမ်ချမ်းရေးငြိမ်ချမ်းနေတဲ့သူတွေကိုလည်းသူတို့ကအချိန်ပြည့်ကလောတုံနေတာအချိန်ပြည့်နင်းတို့ငါနဲ့မချသေးဘူးလာချလာချဆိုတဲ့ပုံစံနဲ့သူတို့ကနေရတကကိုသွားပြီးမှတိုက်ပွဲပေါ်ဆောင်နေတာဖြစ်တယ်စစ်ခွေးတွေကဘာပြောတယ်လဲငါတို့ဒီတော်လာရဲတွေကိုပဲအရင်လာစတယ်လို့ပြောတယ်နော်ဆိုတော့အခု RCSS တွေနဲ့လည်းသူတို့ဘာပြောလဲတိုက်ပွဲဖြစ်မယ်မဖြစ်ဘူးဆိုတာကစစ်ခွေးတွေပေါ်မှာမူတည်တယ်တဲ့ကျတော့ဗမာပြည်သားတွေပြောမလားစင်ခေါ်ရင်တိမ်ပေါ်တိတက်တယ်ဆိုတော့အခု RCSS တွေပြောတယ်နော်ဒီစစ်ခွေးတွေပေါ်မှာမူတည်တယ်စစ်ခွေးတွေလာချရင်အချိန်မရွေးသူတို့ကြောက်မနေဘူးလေစစ်ခွေးတွေကိုကြောက်တာကဘောမအတွေပဲရှိတာစစ်ခွေးတွေကိုဘယ်လူဖြစ်တဲ့သူတွေဘူးမှမကြောက်ဘူးစစ်ခွေးကိုကြောက်တာကပေါ်မှာပဲရှိတယ်ဘယ်လက်နဲ့ကိုင်းမှစစ်ခွေးကိုမကြောက်ဘူးကြွအမြဲတမ်းပြောတယ်နော်စစ်ခွေးကိုကြောက်လို့ရှင်ဒီနဲ့ကြွတို့လက်နဲ့မကိုင်းဘူးတို့ဘာပဲပြောပြောဟုတ်ကဲ့ဟုတ်ကဲ့နေပဲနေမှာမကြောက်လို့ပဲဒီနဲ့ချနေတာပဲဒါကြောင့်အခု RCSS တူလဲအခုတို့ကထိုးနေတာနင်းတို့ငြိမ်တာနင်းတို့တက်လို့ငါတို့မတေးရသေးဘူးဒါကြောင့်လာတက်ပါဆိုပြီးမှအခုတို့စိန်ခေါ်နေတာဖြစ်တယ်အခုကြွတို့နောက်တစ်ပုတ်အနေနဲ့ကတော့အခုဒီမနေ့တနေ့ကအရန်အပြောများနေတဲ့မယုံရေဘူး MNDA ရေဆိုတော့ကျတော့မင်မာပြည်ကတချင်းတပုတ်လို့ဖြစ်နေတယ်နော်ဆိုတော့သူတို့ကမယုံရေဘူးဖြစ်နေတယ်ဟာငါတို့ကတော့ဒီ NUG နဲ့မပူးပေါင်းတော့ဘူးဟေးနင်းတို့နဲ့ပဲငါတို့ပူးပေါင်းမယ်လို့ပြောနေသူတို့မယုံရေဘူး MNDA တွေကပြောနေတယ်လေငါတို့ NUG တွေနဲ့လည်းမပေါင်းဘူးဒီဒေါ်လာရေးတစ်ခုနဲ့မှမပေါင်းတော့ဘူးလို့ပြောနေသူတို့မပြောရဲဘူးတနာပါတယ်နော်အရင်တုန်းကတော့သူတို့ကဟာငါတို့ကိုချတယ်ချတယ်လို့ပြောတယ်အခုသူတို့ကနင်းတို့မချတော့နင်းတို့နဲ့နေမေးလို့ပြောသူတို့ကအခုကလက်မခံရဲဘူးဖြစ်နေတယ်ဘာကြောင့်စစ်ခွေးတွေကမပြောနိုင်ကြတယ်လဲဆိုလို့ရှိရင်အဲ့ MNDA တွေရဲ့ထုတ်ပြန်ချက်ထဲမှာသူတို့ရဲ့လုံခြုံရေးအတွက်သူတို့လက်နက်ကင်အောင်မယ်ခုခံဖို့ရန်အတွက်ဂိုင်အောင်မေဆိုတဲ့စကလုံးကဒီစစ်ခွေးတွေဘောမတွေအတွက်မပျော်စေတဲ့အရာဖြစ်တယ်။အခုကျမတို့တော်လန်ရဲ့မိသားစုတွေထဲမှာဒီထောက်ပြန်ချက်အတွက်ကြောင့်စိတ်ထိခိုက်သွားတဲ့လူတွေရှိလိမ့်မယ်။ဒါမဲ့ MNDAD သူတို့မရှိခင်ကတည်းကဒီနေ့ကျမတို့တိုင်းရင်းသားလက်နက်ကိုင်တွေရှိတာဖြစ်တယ်။
MNDA ဒီကိုကျမတို့အားကိုလို့တော်လိုင်းရေးလှုပ်လာခဲ့တာမဟုတ်ပါဘူးကျမရဲ့ဗီဒီယိုကိုအမြဲတမ်းနားထောင်တဲ့လူတွေကတော့တိလိမ့်မယ်ကျမပြောလာခဲ့တဲ့တလျှောက်လုံးအထဲမှာ MNDA ဒီ TNLAD နဲ့ပတ်သက်ပြီးမှကျမသတင်းပြောတိုင်းကျမကသူတို့ကိုယုံနဲ့မယုံဘူးဆိုတာကျမပြောဘူးလို့ကျမအမြဲတမ်းအဲ့စကားလုံးကိုထိထိသုံးသပ်တယ်နော်အခုဒီနေ့ကျမတို့တိုင်းရင်းသားလက်နက်ကိုင်တွေဆိုတာက MNDA ဒီရှိလို့ဖြစ်လာတာမဟုတ်ဘူးဖက်စစ်တွေကိုတော်လန်တဲ့အချိန်မှာ MNDA ဒီအနံ့တော့မနံ့သေးတဲ့အချိန်ဖြစ်တယ်ပင်လုံစာချုပ်ဆိုတာပေါ်ပေါက်လာတာနဲ့တပြိုင်ထဲလို့တောင်းပြောလို့ရတဲ့အချိန်ကနေစပြီးမှကျမတို့တိုင်းရင်းသားတွေလက်နက်ကိုင်လာတာဖြစ်တယ်ကျမတို့တိုင်းရင်းသားလက်နက်ကိုင်တွေဟာတရုတ်ဒီရဲ့နှာခေါင်းနဲ့လည်းအသက်မရှူသလို MNDA တွေကိုအားကိုလို့လည်းလက်နဲ့မကိုင်လာဘူး။ဒါကြောင့် MNDA ဒီကျမတို့နဲ့လက်သွဲချင်းမလက်သွဲချင်းဟာဒီတိုက်ပွဲနဲ့လုံးဝမဆိုင်ဘူး။ဟုတ်တယ်။သူတို့ပါခဲ့တဲ့အတွက်ကြောင့်ကျမတို့ကရှမ်းပြည်ဘက်ကိုတိတ်လေကြည့်ချင်မလို့ဘူးဆိုတာတော့ရှိခဲ့တယ်။နော်။ဒါပေမဲ့ဒီနေ့ကျမတို့တိုင်းရင်းသားတွေတခုကတော့ကျမတို့တီးတဲ့သူလည်းတီးမိမယ်။မစင်စားမိတဲ့သူလည်းရှိလိမ့်မယ်။ဒီကျမတို့တိုင်းရင်သားကြီးနော်နေမြေဒီထဲကိုကြည်လိုက်ရအောင်ကျမတို့တိုင်းရင်သားရဲ့နေမြေထဲမှာအရှိန်ရှောက်တာကရှမ်းပြည်နယ်ဖြစ်တယ်။ဘာကြောင့်လဲဆိုလို့ရှိရင်ရှမ်းမှာအနွယ်အပွားလေးတွေအရန်ကိုများတယ်။ဥပမာ TNLAD ဆိုလို့ရှိရင်လည်းသူတို့ကဟဲ့ငါတို့ရှမ်းမဟုတ်ဘူးဆိုတဲ့စကားတွေအခု MNDAD ဆိုတာကလည်းသူတို့ကတရုတ်လို့ပြောထားပြီးသားဖြစ်တယ်။ RCSSD တွေနော်အမျိုးဆုံးဝါဒီစုံနေတာပဲ။ဆုံးအောင်ရှိတဲ့အရှုပ်ထုတ်ပြည်နယ်တခုဖြစ်တယ်အခုကျမတို့ကချင်ပြည်နယ်မှာဆိုလို့ရှိရင်စစ်ခွေးတွေရဲ့ပြည်သူခွေးကလွဲရင်ဘယ်လက်နက်ကင်မှမရှိဘူးကရင်ပြည်နယ်မှာဆိုလို့ရှိရင်လည်းကရင်တွေကတော့လူတစ်မျိုးထက်ကအကူမတချို့ကတော့ကိုယ်လူမျိုးကိုမကြည့်ဘဲနဲ့ဒီစစ်ခွေးစကားကိုနားထောင်ပြီးမှရောင်သွားတဲ့လက်နက်ကင်တွေရှိတယ်ပေါ့နော်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ကို့မျိုးကကိုပဲဘယ်ပြည်နယ်ကိုကြည့်မလဲအခု AA တွေ1029ထဲကနေမှအခု MNDA တွေနားသွားတယ် TNLD နားသွားရင်လဲ AA ဆိုရာဟာသူ့ပြည်နယ်တော့သူတိုက်နေတယ်ပြီးလို့ရှင်ကျွန်မအမြဲတမ်းပြောနော်ကို့ပြည်နယ်ကိုတိုက်နေတယ်ဆိုပေမဲ့လေပဲကျတော့အားလုံးဟာအဆက်အသွယ်ရှိနေတာဒီနေ့ကျမတို့တိုင်းရင်းသားတွေထဲမှာလဲကျတော့ KIA ဆိုရာကကချင်လက်နက်ကင်ဖြစ်တယ်ဒါပေမဲ့လေပဲတိုင်းရင်သားတွေဖြစ်တဲ့အတွက်ကြောင့်ကျတော့တိုင်းရင်သားတွေအားလုံးကလက်တွဲတာဖြစ်တယ်အခုနေမြေဒီလူတွေတဲအမွားကြားမှာတိုက်ပွဲဖြစ်နေတယ်ဆိုဘာတူလဲဒီနေ့ရှမ်းပြည်နယ်မှာဖြစ်နေတဲ့ MNDAD TNLAD ပဲဖြစ်တယ်ပြီးလို့ရှိရင်အခု AAD ဆိုလို့ရှိရင်လည်းပဲသူတို့က AA လို့နာမည်ရှိပေမဲ့လည်းပဲတိုင်းရင်သားဖြစ်တဲ့အတွက်ကြောင့်ကျတော့ကချင်နေလည်းလက်တွဲတယ်ကရင်နေနဲ့လက်တွဲတယ်ချင်းနေနဲ့လက်တွဲတိုင်းရင်သားအားလုံးနဲ့လက်တွဲပြီးလုပ်တယ်နာမည်ကတော့ AA ပါပဲAA က AA ဖြစ်တယ် AA ကကချင်းမဟုတ်ဘူးဒါပေမဲ့တိုင်းရင်သားဖြစ်တယ်ဒါကြောင့်ဒီနေ့ဒီညီနောင်သုံးဖွဲ့ကနေမှတယောက်ဖြစ်ပေမဲ့လဲပဲသူဟာဘေတော့အခါမှာမှကျတော့တိုင်းရင်သားတွေကိုတစ္ဆာဖောက်သွားမဲ့အဖွဲ့စင်းမဟုတ်ဘူးဆိုတဲ့ဥစ္စာကိုကြွရေးရေးလေးပြောနိုင်တာဖြစ်တယ်ဘာကြောင့်လဲဆိုလို့ရှိရင်အသေးစိတ်ကိုတော့ကျမမပြောပြနိုင်ဘူးကျမဘာကြောင့်ဒီလိုမျိုးစကားပြောနိုင်တာလဲဆိုလို့ရှိရင်ကျမက KIA ဖြစ်နေလို့ပဲနော် KIA နဲ့ AA ကဘာဖြစ်တယ်လဲဘလိုမျိုးအဆက်အသွယ်ရှိတယ်လဲဆိုတာကတော့တိတဲ့လူလည်းတိပြီးသားဖြစ်တယ်။ဒါကြောင့်ကျမအထူးအထွေမပြောချင်တော့ဘူး။အားလုံးကိုပြန်ပြောပြချင်တာက AA ဟာတိုင်းရင်သားပါလို့ပဲပြောချင်တယ်။ဒါကြောင့်တိုင်းရင်သားကတိုင်းရင်သားအလုပ်လုပ်ပါတယ်။ခွေးကလွဲရယ်နော်။ဘာပြောချင်တယ်လဲဆို MNDAD ရဲ့နှုတ်ထွက်ခြင်းမနှုတ်ထွက်ခြင်း NUG နဲ့ပူပေါင်းခြင်းမပူပေါင်းခြင်းဟာဒီတော်လိုင်းရင်းနဲ့လုံးဝမဆိုင်ပါဘူး။ဘာကြောင့်လဲဆိုဟုတ်တယ်သူတို့လုပ်လို့ကျမတို့ရှမ်းပြည်နယ်ဘက်ကိုကြည့်ချမ်းလို့ဘူးကျတို့ရဲ့ရေရွယ်ချက်ဟာဘုံရန်သူဖြစ်တဲ့ဒီစစ်ခွေးတွေကိုတိုက်ထုတ်တဲ့နေရာမှာရေရွယ်ချက်ခံယူချက်တူခဲ့တယ်ဆိုပေမဲ့ဒီနေ့တို့ကဟုတ်ပြီနင်းတို့နဲ့ငါတို့လေတခုအထဲမစည်းချင်တော့ဘူးဆင်းသွားလိုက်ကိစ္စမရှိဘူးငါတို့လေကတော့ဆက်မောင်းသွားမှာပဲနော်ဒါကြောင့် MND Heady ဟာဒီနေ့ကျမတို့တိုင်းရင်သားရှစ်မျိုးထဲရဲ့ခေါင်းဆောင်လည်းမဟုတ်ဘူးနော်ပြီးလို့ရှိရင်လည်းပဲခဏတုန်းကပြောတယ်လို့ကျတို့တိုင်းရင်သားရှစ်မျိုးဖက်စစ်တွေကိုတော်လာတဲ့အခါမှာ MNDA တွေပါမလာပါဘူးဒီလိုပြောလို့ရှင် MNDA ကဘာလဲဆိုတာတော့အခုနားထောင်တဲ့ပြည်သူတွေအားလုံးရှင်းရှင်းလေးနားလည်မယ်လို့ထင်တယ်အခုတိပီးသားဖြစ်တဲ့အတွက်ကျမနည်းနည်းလေးထပ်ပြောလိုက်မယ်ဟုတ်တယ်ကျမတို့ KIA ကလူကြီးတွေကိုတရုတ်ကခေါ်တယ်ကျမတို့ကိုပြောတယ်ကျမတို့လက်မခံနိုင်တဲ့အရာတွေအများကြီးရှိတယ်ဒါကြောင့်ကျမတို့လက်မခံခဲ့ဘူးကျမတို့လက်မခံခဲ့လို့ဒီနေ့ခဏတော့ကပထမသတင်းထဲမှာကျမပြောသွားတယ်လို့ပဲ
စစ်ခွေးတွေရဲ့တင်ပေါ်တွေကိုချတယ်ဒီနေ့ကျမတို့တိုက်ပွဲတွေဆက်လက်ပြီးဖော်ဆောင်နေတယ်ဆိုတာကကျမတို့ကတည်ယုတ်ဒီရဲ့စကားကိုလုံးဝလက်မခံခဲ့လို့ပဲဒါကရှင်းရှင်းလေးပဲဟုတ်တယ်ကျမတို့ကသူတို့နဲ့နေဆက်ဖြစ်ခဲ့တဲ့အတွေ့အကြုံကျမတို့ကသူတို့နဲ့ပနာစားရမှာဖြစ်တယ်ဒါပေမဲ့လည်းပဲကျမတို့KIA ဒီကျမတို့ကချင်းနေဟာတည်ယုတ်လက်အောက်ထဲမှာလုံးဝမရှိဘူးကို့နှကောင်းနဲ့ကို့အသက်ရှင်တယ်ဒီနေ့ကျမတို့တိုင်းရင်သားလက်နဲ့ကိုင်းနေဟာ MNDAD ရဲ့နှကောင်းနဲ့အသက်ရှူတဲ့လူတွေမဟုတ်တဲ့အတွေ့အကြုံMNDAD ရဲ့ထုတ်ပြန်ချက်ဟာကျတော့တိုင်းရင်သားလက်နက်ကိုင်တို့အတွက်ဘာမှဖြစ်မလာဘူးဆိုတာကိုလည်းပြောချင်တယ်ပြီးလို့ရှိရင်နောက်တစ်ခုကဘာလဲဆိုလို့ရှိရင်အခုတို့က NUG နဲ့မဆက်သွယ်ဘူးလို့ပြောတယ်เนาะတရုတ်နဲ့မြန်မာပြည်ကိုတော်လန်တဲ့ဘေးလက်နက်ကိုင်တိုင်းရင်သားတွေနဲ့မှတို့မဆက်သွယ်ဘူးလို့ပြောကြွမဆိုင်ဘူး NUG ပေါ်လာတာဟာMNDAD ကိုအားကိုးလို့မဟုတ်ဘူးဒီနေ့ကျမတို့လက်နက်ကိုင်တော်လာရဲတဲ့အဖွဲ့အစည်းမှလည်းပဲတချို့က NUG နဲ့ဆက်သွယ်တာရှိတယ်တချို့က NUG နဲ့မဆက်သွယ်တာတွေအများကြီးရှိတယ်တချို့ဟာ NUG ကိုလက်ခံတဲ့လူရှိတယ်လို့တချို့က NUG ကိုလက်မခံတာရှိတယ် NUG ကိုလက်ခံချင်မလက်ခံချင်ဟာဒီတိုက်ပွဲနဲ့လုံးဝမဆိုင်ဘူး NUG ဟာကျမတို့ရဲ့အစိုးရဖြစ်တယ်ဆိုပြီးမှဒီနေ့တော်လာရဲအားလုံးကလက်ခံထားတာမဟုတ်ဘူးတချို့ကတော့ NUG ကိုငိုရိုးရဲ့အစိုးရပါဟိတ်ဆိုပြီးမှတရားရခိုင်လုံးလက်ခံထားတဲ့လူရှိတယ်လို့လက်မခံထားတဲ့တော်လာရဲ့အဖွဲ့တွေအများကြီးရှိတယ်ပြည်သူတွေအများကြီးရှိတယ်ဒါကြောင့်မို့ NUG နဲ့ဒီနေ့ကျမတို့ဆက်သွယ်တဲ့အရာတစ်ခုကဘာလဲဆိုတော့ NUG ဟာဒီနေ့စစ်ခွေးပပျောက်ရေးထဲမှာပါဝင်နေတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်ဆိုတာကိုတော့ကျမတို့အားလုံးလက်ခံပြီးတာဖြစ်တယ် NUG ကိုလက်ခံတဲ့သူဖြစ်ဖြစ်မလက်ခံထားတဲ့သူတွေဖြစ်ဖြစ်ဖြစ် NUG ပေါ်မှာမြင်တဲ့အမြင်တစ်ခုကတော့ NUG တွေဟာစစ်ခွေးတွေကိုမုံမြင်မှာစစ်ခွေးတွေကိုဖျောက်ချနေတဲ့အဖွဲ့ဖြစ်တယ်ဆိုတာကိုတော့အားလုံးလက်ခံတယ်လို့ကျမယုံကြည်ထားပြီးတာဖြစ်တယ်။ဒါကြောင့်မို့ဒီနေ့ NUG တွေရောဒီနေ့တိုင်းရင်သားလက်နက်ကိုင်ရှစ်မျိုးတွေရောဘာကြောင့်မို့ကျမလွန်ခဲ့တဲ့အချိန်မှလည်းအတန်တန်ပြောတယ်။ဒီဘောမာတွေစစ်ခွေးတွေဘာသာရေးလူမျိုးရေးပွားရေးအမျိုးမျိုးနဲ့ကျမတို့ကိုတွေးခွဲရင်လည်းဒီနေ့တွေးမခွဲဘဲနဲ့ဒီနေ့ကျမတို့ဆက်လက်ပြီးဘာကြောင့်တိုက်ပွဲပေါ်ဆောင်နေတယ်လေဆိုလို့ရှိရင်ကျမတို့ရဲ့အင်မတန်မှခိုင်မာတဲ့မုံတီးချက်နဲ့အတူစစ်ခွေးပပျောက်ရမင်းဆိုတဲ့ရေရွယ်ချက်ကတခုတည်းဖြစ်နေလို့ပဲ NUG ကိုချစ်လို့မဟုတ်ဘူးတချို့ကကျမတို့ KIA ကိုချစ်လို့လည်းမဟုတ်ဘူး AA ကိုချစ်လို့ကရင်တွေကိုချစ်လို့တခြားလက်နက်ကိုင်တွေကိုချစ်လို့မဟုတ်ဘူးအားလုံးကရေရွယ်ချစ်သူနေကြတဲ့တိုင်းရင်းသားတွေဖြစ်တယ်အခုဘာတွေးခွဲတဲ့လေဆိုတော့နည်းကကြော်စူးဦးတောင်ဘာပြောတဲ့လေဆိုလို့ရှိရင်ဒီပမာဒီဟာတဲ့ဘေတော့အခါမှာသူတို့ကိုပိုင်အုပ်ချုပ်ရေးကိုရမှာမဟုတ်တဲ့ဒီပမာဒီလေတိုင်းရင်းသားပဲလေကျတော့ကချင်တွေတခြားရရင်ပမာတခြားဆိုတာဒါပဲကချင်နဲ့ရှားနဲ့ကရင်နဲ့အားလုံးလွတ်လပ်မှာတော့ဘာကြောင့်ဗမာလူမျိုးကလည်းမလွတ်လပ်ပဲဖြစ်မလဲအခုဗမာနဲ့ပတ်သက်ပြီးမှလည်းပဲတဖန်ပြန်နေပြီးမှလူမျိုးရေးသွေးခွဲနေတာဖြစ်တယ်ဒါကြောင့်မို့ဗမာတကြက်ရှမ်းတကြက်ကချင်တကြက်လို့ပြောတဲ့အခါမှာကချင်နဲ့လွတ်လပ်မှုတရားရခိုင်နှုန်းရရင်ဗမာဆိုတဲ့တိုင်းရင်းသားနင်တို့ခွေးမပါဘူးနော်ဗမာဆိုတဲ့တိုင်းရင်းသားတွေလည်းတကြက်ရရမှာဖြစ်တယ်ဘာကြောင့်ဗမာတွေကလွတ်လပ်တဲ့ပြည်မဖြစ်ရမှာလဲဒီနေ့ကျတို့ကချင်ပြည်နယ်မှာတနတ်တွေအများကြီးရတယ်ကျတို့ KIA တွေတက်လက်မှမယူဘူးကျတို့ KIA တွေထောက်ထားတဲ့တနတ်တွေအများကြီးရှိတယ်ကြီးတွေအများကြီးရှိတယ်တပြားနဲ့မှကျမတို့မရောဘူးတခြားဘက်ကိုရောက်တာမရောက်တာကျမတိတ်မပြောချင်ဘူးဒါပေမဲ့ကျတို့ကချင်နဲ့ရောတဲ့ PDF တိုင်းဟာအကုန်မေးကြည့်လိုက်ပါဒီတော်လိုင်းရဲ့စကတဲ့ကနေမှပူပေါင်းလာတဲ့ဗမာ PDF တိုင်းဘာကြောင့်ဒီနေ့တုံးနှစ်ကျော်အထိကျမတို့ကချင်တွေနဲ့ရောနေတယ်လေဒီနေ့တော်လာရေးထဲမှာပမာ PDF မရှိဘူးဘာ PDF မှမရှိဘူးကျတို့ရဲ့အမြင်ထဲမှာတော်လာရေးဆိုတဲ့အရာတစ်ခုပဲရှိတယ်ပမာ PDF နဲ့တော်လာရေးတမားပဲဒါကြောင့်တော်လာရေးတမားတိုင်းကကျမတို့ကဘသူ့ကိုတော်လာတယ်လဲစစ်ခွေးကိုတော်လာနေတယ်ဒါကြောင့်စစ်ခွေးကိုတော်လာတဲ့သူတိုင်းကိုကျမတို့ KIA တွေလက်နဲ့ပေးတယ်လို့ဒါနဲ့ဆိုကျမနှခါပြောပြီးပြီနော်တကြတပြားမှမယူဘူးအခုစစ်ခွေးတွေစီကနဲ့တိုက်ပြီးမှရတဲ့လက်နဲ့တိုင်းလဲ PDF တွေပိုင်းတယ်လို့ကျတို့ကချင်းတွေကလည်းပဲတပြားမှမယူဘဲနဲ့ PDF တွေကိုထောက်ပံ့နေဆိုတာကဒီနေ့ကျမတို့ခဏတုန်းက AA တွေကိုကျမပြောခဲ့တယ်လို့ပဲဗမာ PDF ကဗမာပါပဲကချင်းကချင်းပါပဲဒါပေမဲ့အားလုံးဟာတိုင်းရင်းသားဖြစ်တယ်ဒါကြောင့်ဗမာကဗမာအတွက်အလုပ်လုပ်တယ်လို့ကချင်းလည်းကချင်းအတွက်အလုပ်လုပ်တယ်ဒါပေမဲ့တိုင်းရင်းသားဖြစ်တဲ့အတွက်ကြောင့်အားလုံးဟာလက်တွဲပြီးတိုင်းရင်းသားအလုပ်လုပ်ကိုလုပ်တယ်ဒါကိုကျမတို့တော်လန်ရေးပြည်သူတွေဒါကိုနားလေသဘောပေါက်လို့ရှင်ဘာမှကြောက်စရာမလိုဘူးဒီနေ့ကျမတို့လုပ်ရမယ့်အလုပ်တွေတစ်ခုပဲကျတို့ပြေးရမယ့်လမ်းတွေတလမ်းသေးပဲဒီနေ့ကျမတို့မြန်မာပြည်မှာရှိတဲ့လက်နက်ကိုင်တဲ့တော်လာရဲ့တမားတိုင်းရဲ့ရွေရွေချက်ဟာ
စစ်ခွေးဖြုတ်ချဖို့ဖြစ်တယ်။ဒါကြောင့်ဒီနေ့ပြည်သူတွေဘယ်သူရဲ့ဘာထုတ်ပြန်ချက်ပဲထုတ်ပြန်လာလာကြိုးစားချင်မလို့ဘူးကျတို့ရဲ့ရည်ရွယ်ချက်ကပပျောက်သွားလို့မရဘူးကျတို့ကဒီတစ်ချိန်မှာဒီခွေးတွေကိုအမုတ်မချေနိုင်တော့ဘူးဆိုလို့ရှင်ကျတို့ကတသက်လုံးလွန်ခဲ့တဲ့ဒေသပိုဆိုးတဲ့ဒုက္ခတွေကိုကျမတို့ခံရမှာဖြစ်တယ်အခုကကျမတို့ကလူမျိုးရဲ့မုန်တီးရဲ့ဝါဒပါတာရဲ့မုန်တီးရဲ့ဝါဒတော်လာရဲ့မုန်တီးရဲ့ဝါဒဆိုပြီးမှမုန်တီးရဲ့ဝါဒမျိုးစုံနဲ့ကျမတို့ကိုပြန်ပြန်မှနှိပ်စက်မှဖြစ်တယ်ဒါကြောင့်ဒီတော်နိုင်ရေးဟာကျမတို့တို့မအောင်မနေရတိုက်ပွဲဖြစ်တယ်ဒါကြောင့်ဘယ်ပြည်သူကမှဘယ်သူရဲ့ဘာထုတ်ပြန်ချက်ပဲလာလာကျတို့တိုင်းရင်သားဆိုရက်မြန်မာပြည်ကိုတီထောင်ခဲ့တဲ့မြန်မာပြည်ဖြစ်လာဖို့ရာအတွက်မရှိမဖြစ်ဖြစ်တဲ့လိုအပ်နေတဲ့တိုင်းရင်သားရှစ်မျိုးလက်တွဲနေတဲ့၍ဘယ်သူကမှဘာစာသားမှထုတ်လို့မရဘူးကျမတို့တို့မအောင်မနေရတိုက်ပွဲဖြစ်တယ်အောင်လဲအောင်မြင်နေပြီပြီးဆုံးခါနီးနေပြီเนาะပြည်သူတွေအားလုံးကျမ်းမာပျော်ရွှင်ကြပါစေ